ဘာသင်ရတဲ့တရားသုံးခုနည်းရဲ့ကဆောလာပြီမှာဘုရားတို့သိတဲ့နာဂေါရမသည်နေနေတဲ့နာမြေကန်းကဘောရိပင်ရိတ်ဗုဒ္ဓအဖြစ်သို့ရောက်ပါပြီဘောဓအဖြစ်ရောက်သဗ္ဗညုတညာတော်ကိုရအဲ့ဒီဘုရားဖြစ်တဲ့နေ့တုန်းကကဘာကြီးတစ်ခုလုံးတုံလှုံလှုံအောင်အောင်အိုးဝကြီးတွေဖြစ်မြေကြီးလှုံထာများအရှိအနောင်တောင်မြောင်းဒေါင်လေးတောင်အထက်အောက်ဓလောက်လှုံ ပြီးတော့ကောင်းငင်ကနေပန်းနေတဲ့နတ်တွေကနေနတ်မန်းနေမိုးကဲသူရွာချမြေကြီးဒုစစ်တောင်မြုပ်နတ်တို့ရရတိပြီးတော့တခါတည်းပျော်မြူကခုံတာကောင်းငင်မှာနတ်တို့ရရတန်နေညံ့နေတယ်အဲ့ဒါလောက်ကြီးကျယ်တဲ့အမွေတရေကြီးတွေဖြစ်တာမာနကလာတိုက်တော့လည်းပဲမိုးကြီးကိုပါနဲ့တိုက်ပြီးတော့အောင်ပွဲကြီးအကြီးကျယ်ရမာနတက်ပြည့်ပြည့်ဒါတွေဟာ ဥဒ္ဓဝေလာမှာအုတ်အုတ်သေးသေးတွေဖြစ်နေတာနော်အဲဒီလောက်ကြီးကျယ်တဲ့အံပွဲတရေဥဝသောင်းတင်းတွေဖြစ်နေတာကိုဥဒ္ဓဝေလာမှာရှိနေကြတဲ့ရသေးတွေပြပိုက်တွေစာဓုတွေရဟန်းတွေသမဏတွေဗြဟ္မဏတွေတယောမှသိလိုက်တဲ့လူမရှိဘူးဆိုတာဘာများဖြစ်နေတာလဲလို့ဘုန်းကြီးကတော့တွေးနေတယ်အဖြေတော့ဂုဋ္ဌိကောင်းကောင်းမထွက်သေးဘူး အဲ့ဒါတရားမှမသိလိုက်အာလာရရောယောဥဒကရောယောသမဏရိဗျမဏရိနေရိန္ဒရာမြစ်ထဲမှာရေစိမ့်လိုက်မီးလုံလိုက်လုံနေတဲ့ယသိတထောင်ဖယံအကြောင်းကိုမကြားလိုက်မသိလိုက်ကြဘူးတဲ့အဲ့ဒီအနေနာမှာပါပဲခုနပြောထားတဲ့သုပ္ပတ္တပရပိုက်ကြီးလည်းပဲရှိနေတာ ဘောရင်တဲ့သူကတော့သိမယ်ဒါပေမဲ့ဟာဒီလောက်မြေကြီးလှုပ်တာဘာဖြစ်တယ်လဲပန်းနေမိုးကဲသူရွာချတာဘာဖြစ်တယ်လဲသိတတ်ထဘုရားဖြစ်တာကြားတယ်ပဲထအဲ့ဒီသိတတ်ထဘာလူမျိုးလဲရှေဟာအိန္ဒိယကအမျိုးသိစကားပြောတာအာခတ္တိယမျိုးမင်းမျိုးအာမင်းမျိုးဆိုအောက်တန်းကြတယ်တဲ့ငါမသွားဘူးဒီလိုဖြစ် ဗြဟ္မဏဝါဒအယအမျိုး၄ပါးရှိတယ်ပရိသတ်ရေဘယ်လိုမျိုးလဲဗြဟ္မဏမျိုးခတ္တိယမျိုးဝေသမျိုးသုဒ္ဓမျိုးအမျိုး၄ပါးဒီဗြဟ္မဏဆိုတဲ့ဘ్రాహ్మణ တွေကိုကမ္ဘာဥမှာဗြဟ္မာကဖန်ဆင်းတော့ဗဇပောက်ကနေဖန်ဆင်းထုတ်ရွရယူဆအယလူလောကကြီးကိုဘယ်သူဖန်ဆင်းတာလဲဗြဟ္မာဖန်ဆင်းတာ ခရိယံကဂေါတ်ဖန်ဆင်းနော်အစ္စလာမ်ကတော့အလ္လာဖန်ဆင်းဗြဟ္မဏလူမျိုးတွေကတော့ဗြဟ္မာဖန်ဆင်းအဲ့တော့လူမျိုးတစ်မျိုးတစ်မျိုးကိုဗြဟ္မာကနေရာတစ်ခုစီတစ်ခုစီကနေဖန်ဆင်းထုတ်လို့လူမျိုးတွေကွဲတာဗြဟ္မဏပြမှုနောမုခတောနိခန္တာဗြဟ္မဏမျိုးတွေ ဗြဟ္မာကြီးရဲ့ပါဇဘောက်ကဖန်ဆင်းလို့ထွက်လာကြတာခတ္တိယဥရတော်နိခန္ဓာမင်းမျိုးတွေကြတော့ဗြဟ္မာကြီးရှင်ဘက်ကဖန်ဆင်းထုတ်တာပရိသတ်ရေပဲလည်းမျိုးရပြီလေဗြဟ္မာနာပုံနာတွေပဲကထွက်ဗြဟ္မာကြီးရဲ့ပဲကထွက်ပါဇက်ကအင်းမြင့်ကြီးကိုအကုန်လုံးအုပ်စိုးတဲ့မင်းမျိုးတွေပဲကထွက် ရင်ဘက်ကနောက်တကသတိတွေကုံသေးတွေကြတော့ဝေသနာပိတုနိခန္ဓာသတိမျိုးတွေကြတော့ပြမကြီးချက်ကတွေဖန်ဆင်းတယ်ဘယ်လိုမျိုးရအဲနောက်တစ်မျိုးလာလိမ့်မယ်သောတ္တဇာနုတ္တနိခန္ဓာသောတ္တဆင်းရဲသားတွေလောသမားတွေလေသမားတွေကြတော့ဇာနုတ္တတဲ့ ဒုက္ခကံတည်ပြီးတော့နိခန္ဓာဖွာကြတယ်ဆင်းရဲသားတွေလောသမားတွေလေသမားတွေဘယ်ကဖွာ
Tadi dia dua orang dia ambotal, no, alah kami dene terokap. Biar masuk orang melalui dua aman dalam tu. Yuba logi bana gana di dia nadi dia biar mama gana badada yuk, zewa badada yuk, kaya badada yuk di yuk tunggu biar mama sih. Badada masih rapiora, bongsan no si melu tinababe. Kana badara yuk masih udabe me baji de nakong si. Zewa badara yuk do masih ude leya boga ayat aku kan yude yuk. Era masih be me baji mle siasi mabasha masih belolok jamasaka biom le. Mahabhyame shyagare bhyansane gaini kata diwe erari yedhara bhyambhati bhyama shashibhati ayatako khanzato badada yogta masira leya pounganjiro shi kayale di daime komashi nire nidha no di bodhava ayodhidego khanzare kaya badada